ဒီနေ့ဆောင်းချောက်ချင်းဘုရားများဆောင်းချောက်ချင်းစာသင်တိုင်းတိထားရှိခြင်း နောက်တရားရိပ်သားတွေ Forest Meditation Center ဆိုပြီးတော့တော်တော်ရိပ်သားတွေအဲတို့ရောစီစဉ်ထားပါတယ်ဗျအဲ့ဒီအပြင်ကိုတို့ပြောဆင်းရဲနမကလေးတွေကိုပညာသင်ပေးတယ်အဟာမြို့ရမယ်တွေကိုလည်းပညာသင်ပေးတယ်ကျူးမွေးဆောင်းလျှောက်တယ်ပေါ့နော်ဒီရုပ်ခါတွေကိုလည်းတို့ပြုလုပ်နေပါတယ်ဒီနောက်ကသွေးလှူဒါန်းမှုတွေပြုလုပ်တယ်အာနိုင်ရင်တော့မဟုတ်ဘူးဗျတို့ရောကျမကြီးဆောင်းလျှောက်မှုတွေကိုလည်းတို့ရောအတတ်နိုင်ဆုံးအာပြုလုပ်တဲ့ဥစ္စာ
လုံကောင်းပါရဲ့ဗျတပိတော့လဲအခုလိုအကြံပေးပါဆိုလို့တပိတော့ပြောကြတာတပိတော့အကြောင်းနဲ့မှာ premeditation forex ဆိုပြီးတော့လေတပိတော့ရဲ့ငါးကြီးကောင်းတပတ်တေကောက်ကိုတပိတော့အင်္ဂလိပ်လိုတွေးတော့တွေးမှုနဲ့ဒီပါရိုက်ရိုက်ပြပါတယ် premeditation forex ဆိုပြီးတော့လွတ်လပ်သောတရားထိုင်ပေါ့အခုစားမုတ်ကုတ်မာစီစွန်လန်သိန်းကိုအချင်းချင်းနေပြန်ပြန်နေတယ်အရေးကြီးကနိဗ္ဗာန်ရောက်ဖို့အချင်းချင်းကိုပဲသူနိယအမှန်ငါနိယအမှားဆိုတဲ့တပိတော့ဟိုအတ္တဘဝပြုတဲ့စနစ်တရားမကောင်းပါဘူးဗျာအရေးကြီးတာကိုကိုကိုယ်တကယ်ငြင်းညမ်းပြီဆိုရင်ခုနအရှင်များတို့စလျှောက်တယ်လို့ပဲဆရာတော်တို့ရဲ့နောက်ဆုံးအန်တီမရည်ရွယ်ချက်ဟာအခုကြောက်လာတဲ့အဲ YGW တန်ဃာတော်များတကယ်ကိုတာနာအလင်းအောင်ပြီးမဲ့အဝါရောင်မျိုးဆက်တစ်တို့ရဲ့နှလုံးသားထဲမှာငါတို့ဒီတစ်နှစ်နိဗ္ဗာန်မှာတပါအချားမရှိရောက်ရမယ်ဆိုတဲ့ခံယူချက်ကလေးကိုတော့တပိတော့ဖြစ်စေခြင်းနဲ့ဆုတယ်လို့ပဲဆရာတော်ကအကြံပေးပါဆိုလို့ဘရောင်အောင်အကြံပေးရရင်တပိတော့မဟာနာဆိုင်ဟာဆရာတော်ကိုလှမ်းပြီးမေးလိုက်တဲ့အခါမှာသူကအချက်၃ချက်ကိုပြောပါတယ်ဗျ။ဟိုဆရာတော်ကဒါခွင့်ပြုပြီဆိုတော့ပြောပါပြီ။အဲ၃ချက်ကတော့တက်กว่าတဲ့မင်းဥက္ကကြီး YGW ရဲ့လောက်ဆောင်ချက်တည်းဟာတိတ်လူဆန်းနေတယ်။သူကယဟန်ဟာယဟန်နဲ့တူစေခြင်းတယ်ပေါ့။လူဆန်းနေတယ်ဆိုတော့တပည့်တော်ဆရာတော်ရှင်းပြတယ်တော်တော်ကောင်းတယ်။ဒီကနေ့မြန်မာနိုင်ငံအတွက်မရှိမဖြစ်တာနာတော်ကမရှိမရှိအလုပ်ကိုလုပ်ကိုလုပ်ရအောင်နိဗ္ဗာန်ရောက်ကြအောင်ဆိုတော့တခုတည်းကိုအခြေခံမှသာပဲရှင်များလိုအပ်တဲ့နေရာတိုင်းကိုသူဝင်ထားတယ်အခုရှင်များတို့လူငယ်တိုင်းတန်ခါငယ်တိုင်းရဲ့နှလုံးသားထဲမှာငါတို့ရတဲ့နေရာမျိုးစိတ်ချမယ်ဒီအဲ့တော့မြင်တယ်တတိယကြောင့်အဲ့ရဲ့ main aim ဟာတာတော်ရီတိုးတက်ဖို့ဆိုတဲ့ main aim ကိုဖြစ်စေခြင်းလေအဲ့ဒီချက်ကလေးမှတ်ပြီးပါဗျရှင်များတို့မွေးတဲ့လူငယ်တွေကတန်ခါကြီးဖြစ်လာစေခြင်းလေရှင်များတို့ကိုယ်တိုင်ကလည်းတရားတွေသိပြီးတော့ဟိုက်လောကမှာနိဗ္ဗာန်ရှိတယ်ဟိုက်လောကမှာငြိမ်းချမ်းရာရှိတယ်ငါနဲ့ဒီလိုခံစားရတယ်မင်းတို့လိုခံစားမှသည်ဆိုရက်ဖခင်ရဲ့မူရင်ဖခင်ဟာတာနာတွေကိုတီထောင်ခဲ့တာဟာလောကကြီးငြိမ်းချမ်းမှုကိုကိုတိုင်းငြိမ်းချမ်းပြီးတလောကလုံးငြိမ်းချမ်းမှုအဲ့ဒီ main aim မပြောက်ပြက်အောင်တပိတော်ဆန္ဒရှိပါတယ်ခုနကတော့အဲသက်ဆိုင်ရာတာနာတော်ကဆရာတော်ကြီးတွေပြောတာနှစ်ဝီနီးနဲ့မညီညွတ်တာကြီးများနဲ့กว่าတဲ့ဩဒါရှင်မြောက်တဲ့စင်ညာလေးတွေဖြစ်လိမ့်မယ်ဒီမှာလေဘာလို့ကခုနကဖုံးဖုံးပါလို့လဲတပိတော်လည်းဟိုအရှင်များတို့ဘက်ကနေပြီးတော့မေးလိုက်တဲ့အခါဖာကွားတဲ့မိန်းကလေးတွေဟိုထိတာကင်တာတဲ့ကလေးတွေခြီတာတဲ့မင်းငါတို့ရဟန်းဆိုတာတဲ့ဝီနီးတော့မှမင်းလည်းသိတာပဲတဲ့ဟိုဟိုဝေးကသာမိန်းကလေးရဲ့အသားတော်ထိရမဟုတ်ဘူးရဲ့တပည့်တော်တော့မှန်မှဗျာပေါ့ကိုယ့်ဘက်ကတရားတသားအဲဝက်လက်ခံတင်းမဗျာတို့တပည့်တော်သူတို့နဲ့ကြုံတဲ့အခါပြောပါမယ်လို့ဆရာတော်ကိုတပည့်တော်ကခုနအကြံမြင့်လေးပြောမယ်ဆရာတော်ကခွင့်ပြုတော့ထပ်ပြီးပြောတော့ပါဗျာအဲ့ဒါကိုလည်းတပည့်တော်ကသတိထားပြီးစင်ရင်စေချင်ပါတယ်ဗျာကျော်ရိုးလေးတည်ပြီးသားပဲနိုင်ငံတော်မှာတအားအောင်မြင်ခဲ့တယ်တအားချမ်းသာခဲ့တယ်သူတဲ့သူမရှိတော့အောင်နာမည်ကြီးပြီးတော့လူထွက်သွားတဲ့ဆရာတော်ရှိတယ်ဒါမျိုးဆရာတော်ရဲ့ရှင်မကိုမြင်မှုတွေ့မှုနေတော့ဖုံဖုံတို့ကမတုကမိုင်းနဲ့နီးဆက်တော့ဘာလဲတော့တိမင်းကဘိက္ခုဝိထုကမိုင်းဘယ်ပေါင်းနှစ်ခုလေအဲဘိက္ခုတိမင်းဒါနှစ်ဆင်းအဲဆရာတော်ဟိုဒီတော်ကရှင်မတို့ဆရာမလုပ်ပါဘူးဗျာတော်တော်ဆိုတော့တပည့်တော်တဲ့ရှင်မတော်ပို့ပြီးတော့မှတ်သားညာပြည့်စုံတဲ့စာပညာနေရှိပြီးသားဖြစ်တဲ့အတွက်အဲ့ဒီဟာယူလေအမြဲတမ်းသတိထားပြီးတော့ဘိက္ခုတိမင်းဓာနစင်ဟာအရှင်များတို့ပတ်ဝန်းကျင်ဒကာဒကာမရှိမယ်ခုနောက်လာရောက်လူရဏတွေရှိမယ်အဲ့ဒီအပေါ်မှာကိုယ်တန်ခါချင်းချင်းရောတန်တရာကင်းပါပါဗျာတန်တရာမကင်းလို့အရှင်များတို့ကြည်ဘူးတဲ့ရုပ်ရှင်ကလေးလူတန်ခါဟာကိုယ့်ကိုယ်ကိုဟိုစူဆိုက်လုတ်သွားတာလေးဟူပြောလိုက်ရင်သူ့ရဲ့ဒေါသကြောင့်ပါဗျာနောက်ဆုံးဖရာတပည့်တော်တို့လောကမှာလူဖြစ်နေတောင်တာကောင်းသမီးမွေးပြီးတော့တာနာကိုဆောက်ရှောက်မယ်ယဟန်နေထပ်မွေးလို့ရပါတယ်အရှုံးမပေးပါနဲ့ဗျာအဲအဲ့လိုပေါ့ခုနမှားယွင်းတဲ့ယူသွတ်တဲ့စိတ်နဲ့ဒါမျိုးတွေဖြစ်တတ်တော့ခုနဆရာတော်ကြီးတွေပြောတဲ့စကားအဲ့လိုပေါ့ခုနဝီနီတော်နဲ့လွန်နာတွေကိုမဖြစ်စေချင်ဘူးတဲ့ဒါနဲ့ပတ်သက်လို့တပိတော့ကြိုရှောက်ရင်တပိတော့မော်ပြီးရအခုလောဆယ်မှာတန်ကစီကံထိန်သိမ်းရင်းနဲ့ဥစ္စာကိုလိုက်လာတဲ့ခါမှာတပိတော့ကျောင်းပေါင်း630မှာသူ့တမာက900နဲ့40ကျော်ရှိတယ်ဗျာအဲ့တော့သူ့တမ540တန်ငါ2000လောက်ရှိတယ်ဟိုရွှေကျင်ကတန်ငါ30ဟိုចောင်း30နဲ့တန်ငါ
ပြောရင်ပြီတော့တန်ဃာကြီးများတယ်ကြောင်းနေလည်းများကြီးပဲဖိုင်မဲ့ရဟန်းများပြီးတော့ကိုရင်ကနည်းနည်းလေးသူ့မာမာဖြစ်နေတာရွှေကျင်မကြတော့ရဟန်းနေပြီးတော့ကြောင်းနေပြီးတော့ကိုရင်နဲ့များကြီးဖြစ်နေဥမာသဘောဆိုရှင်မတို့သိပြီလားပါမာဝီရာတို့ပြီးတော့ဒါနဝင်းစားဟောင်းတို့ရဟန်းငယ်တွေမွေးကြတော့အခုရှင်မတို့လုံနေတာတန်းငယ်သမီးငယ်တွေကိုရဟန်းမဟုတ်တော့လေဘာသာမရွေးလူမျိုးမရွေးအယောင်အသွေးမခွဲပဲ ဆောင်းရှောင်းနေတာအလုံးမမြတ်တဲ့ဖရာကြိုက်တဲ့မူပါဗျာဒါနဲ့ပြီးတော့မငင်းတာပါဘူးဒါပေမဲ့ဖရာအကြိုက်ဆုံးကတော့အဲတန်မြာလွတ်မြောက်ရင်းတဲ့ဒူးတတ္တဝအနန္တကိုကယ်ဆယ်ရေးဆိုတော့အရှင်မြတ်တို့တန်တော်တွေကယ်ဆယ်ရင်းနဲ့နည်းနည်းဆရာတော်ပြိုင်မပြောတော့ဘူးတပည့်တော်လည်းမငင်းဆောင်ပါဘူးလူဆန်တယ်မှန်ပါတယ်အခုဒါဆရာတော်ပြောလေသူကဝင်ခံတယ်ဒီအတွက်လည်းပြင်ဆင်မယ်ဆက်ကြိုး
along no kisa rima. Why on music ticket? The land or lady. Lengajo si majono nia wenadu. The Fijian and nia yugo. He for ye a seti wabu. Nimi barabia. Tajang Rubio, the Chenna Chevide, Lusanae, the Garagamine, Tibura. Eh, not who? Ah, ye barabia. Tasiaro mia violata barbiro. Where on my biovia dine? Hey. I do can draw Janek only what it. Why on music the Gatoro, the Lugano, Doro, who draw me abo. That I don't land Lulu Yara, the Chuevio Sara Mupene, Slug Nidabo, Hamdia Nidabo, as I come to Janava. Oh, a ten Lucanabo, a Jomsi Jonja Facebook did not want it, Lunida, that we watch Moro Jom with you, Guma Gurira, Ted and Grim Neva, Sierra Uzeda, Lampozaletto. ก็ไอ้จ้อยกันมาไอ้ฟุงจ้อยกันนะบ่สิมาอะตัวดิบิโรกรีสิว่าวันไหลตาอะยังตะนี่ยังตะคานวันดิบิโรเสร็จแล้วแหละสิเวปี้กาลานะดิเวเนาะอุ้ยสิกะยังตะคานวันเสร็จแล้วแหละสิเวปี้กาตาดิบิโรมาลาแล้วอะกูโหลนลาจีนแล้วไม่รู้คุณน่ะโหดิบิโรไลฟ์ปูเลยเสียวเลยอ่ะเปล่าไลฟ์กันมานลาจีนซะดีอ่ะก็ไม่เปียไอ้ตัวต้งเจ็บบาเปียถ้าเสียวรออีดิเปียซะกะบ่าบ่ากูอีอกาตมาดิติเทรอวาโรซารอจี้จ่าเดสิญญารัวอะเนซุงเอ็งเงละจ
ဆိုတော့ဒါပေမဲ့တပည့်တော်ကလုံဆောင်ချက်တည်းဟာတဆရာတော်ကြီးလည်းလေးစားလို့အရှင်များတို့လည်းတပည့်တော်အများရန်အားကိုးပါတယ်။ဒါကြောင့်တပည့်တော်ဖုန်းတော်ကပြောပြီးတော့ဥက္ကလာခဲ့ပါဦး။တပည့်တော်ဒါလုံးချင်းတယ်။တပည့်တော်ကလည်းအရှင်များသိရတဲ့သာနာပြုတယ်ဆိုတာငွေကြီးမပိုင်မရဘူးဗျာ။ဒါပေမဲ့အလူရှင်ကိုယ်တိုင်ကကြည်ညိုပြီးတော့လာတဲ့အလူနဲ့သူတို့မကြည်ညိုကြည်ညိုအောင်လုပ်ပါတယ်လို့ထင်မြင်သွားတဲ့နှစ်ခုကြာမှာသူတို့ကိုယ်တိုင်လာတဲ့ကြည်ညိုခြင်းကြောင့်ရရှိလာတဲ့ဥစ္စာပို့ပြီးတော့ကျွေသီးရပို့လှတယ်ပေါ့လှုပ်ပြီးတော့စားတာတို့အပူကိုနိုင်တာတို့ဒါအရှင်များတို့ကပြည့်ရပို့နားလေမှာပါဆိုအဲ့ဒါလေးတော့တပြီးတော့အနေနဲ့ဆရာတော်ပြောလို့တတ်နိုင်သလောက်ဝင်ပြောပြတာပါဗျာဆောင်ရွက်ပြီးသားစွမ်းကြီးရှိတဲ့ဆရာတော်တွေကိုဆရာလုပ်တယ်လို့လည်းမခင်ရလို့တပြီးတော့ပြောတဲ့အချက်ကလေးမှားခဲ့ရင်လည်းခွင့်လွှတ်ပေးပါအဲတပြီးတော့အနေနဲ့အကြံပေးတဲ့သဘောပါဗျာအရှင်များတို့ဒီဥချင်းဆွေးနွေးတာတွေကိုတော့မြန်မာနိုင်ငံတနိုင်ငံလုံးလည်းမသိသင့်တာတွေရှိသလိုလှုပ်ရမှာတွေနောက်ပြရမှာတပြီးတော့အဲအများသိအောင်အပြန်အလှန်ဆွေးနွေးဖို့အချက်လက်တွေနဲ့ချပြပြီးတော့တဦးချင်းရဲ့စန္ဒာတွေတို့ပြတင်ပြကြပါလေတို့ပြတင်ပြဥက္ကာကြီးဒါတို့ပြတော့ပြောတို့ပြဘယ်မျိုးနေမှာနေတယ်တို့ပြဘာတွေလုပ်တယ်ဒီနေ့အစည်းအဝေးကဘာတွေဆုံးဖြတ်ချက်ချတယ်ဒီနေ့ဆရာတော်ကြီးကဘာကိုပြောတယ်တို့ပြဘယ်ကိုဆက်တက်မယ်တို့ပြငွေကြေးဘလောက်လိုနေတယ်ဒါပေမဲ့တို့ပြဘာလုပ်မယ်အဲ့အချက်လက်တွေကိုတပါးချင်းနဲ့တို့ပြပြလို့ရရင်ခဏမဟုတ်ဘူးလေပြန်ထလာပါမယ်တို့ပြတကယ်ကိုအစီများတို့အတွက်တစ်ဖက်တစ်လမ်းကတကားပေါက်ချက်တို့ပြလက်ချင်တာပါတကယ်တော့ဒီဘက်ကဒါလုပ်ပြီးဆိုရင်တနင်္ဂနွေလုံးမှာရှိတဲ့မီဒီယာတွေကဘုဒ္ဓဘာသာမီဒီယာမှန်ဖတ်ရှားတော့ဒီမှာဦးအိတ်ဘယ်လိုလဲဦးအိတ်ကြီးအဖျားဘယ်နည်းဘာမှလုံးမလဲသူတို့ကိုယ်တိုင်ကလာပြီးတော့ဒီမှာဟာဟိုကင်မရာကြီးနဲ့အကုန်လုံးလိုက်ရိုက်မြန်မာနိုင်ငံရဲ့ဘုဒ္ဓဘာသာမီဒီယာအဲ့လိုဖြစ်ရမှာဗျာဟိုခွေးဟောင်းနာရဲ့လူသတ်တာရဲ့အဲ့ခုနနိုင်ငံရေးတော်တော်ဒီမှာသူသွားနေကြတော့တပြည့်တော်တာနာကြတော့လယ်လိခံရတဲ့လူတွေများအဲ့တော့ကြုံတော့မလို့ဒီဘက်မှာဟိုဘာလို့အခုတိတ်နာမည်ကြီးနေတဲ့အိုးရှင်းမြင်းဆောင်ငါးမြင်းဆောင်ဗဒမများပါလားဗျာရှင်းမြင်းဆောင်ငါးမြင်းဆောင်ဗျာ